This is Learn English with me-burmese channel. This time you'll have to learn English short sentences for daily use. I'm your English guide for this channel. Are you guys ready? So let's get started now. Nothing for nothing. Nothing for nothing ဆိုတာအလုံးမရှိအလုံးရှာတယ်ဆိုတာကို nothing for nothing လို့ပြောပါတယ် Nothing for nothing. Do you enjoy it? Do you enjoy it? Do you enjoy it ဆိုတာကတော့ကြိုက်ရလားနှစ်သက်ရလားလို့မေးတာဖြစ်ပါတယ်ဥပမာမိမိကအစားအသောက်တစ်ခုကိုစားပြီးတဲ့အခါမှာ Do you enjoy it လို့အမေးခံရတယ်ဆိုရင်အဲ့ဒီအစားအသောက်ကကောင်းရလားကြိုက်ရလားလို့မေးတာဖြစ်ပါတယ် Don't say like that. Don't say like that. Don't say like that ဆိုတာကတော့အဲ့ဒီလိုမပြောပါနဲ့အဲ့ဒီလိုမပြောရဘူးလေဆိုပြီးတော့ပြောတာဖြစ်ပါတယ် Pick me up. Pick me up. Pick me up ဆိုတာကတော့ငါ့ကိုလာခေါ်ပါငါ့ကိုလာကြိုပါလို့ပြောတာဖြစ်ပါတယ် Don't darling me. Don't darling me. Don't darling me ဆိုတာကငါ့ကိုလာမချွဲနဲ့ငါ့ကိုလာပြီးတော့ကတ်ချွဲနဲ့ချွဲမလုံနဲ့လို့ပြောတာဖြစ်ပါတယ် Any difference? Any difference ဆိုတာဘာကွာခြားမှုရှိလဲဘာများကွာခြားမှုရှိလို့လဲတခုကွာခြားတာရှိလားလို့ပြောတာဖြစ်ပါတယ် Any difference? I know nothing about it. I know nothing about it. I know nothing about it ဆိုတာကတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးငါဘာမှမသိဘူးလို့ပြောတာဖြစ်ပါတယ် It's hard to say. It's hard to say. It's hard to say ဆိုတာကတော့အဲ့ဒါကပြောဖို့ခက်တယ်အဲ့ဒါကပြောဖို့ခဲရင်တယ်လို့ပြောတာဖြစ်ပါတယ် Getting hungry. Getting hungry. Getting hungry ဆိုတာကတော့ဗိုက်စာလာပြီလို့ပြောတာဖြစ်ပါတယ် Getting tired. Getting tired. Getting tired ဆိုတာကတော့ပင်ပန်းလာပြီပင်ပန်းနေတယ်လို့ပြောတာဖြစ်ပါတယ် I hope you don't mind. I hope you don't mind. I hope you don't mind မင်းစိတ်မဆိုးဘူးလို့ငါမျှော်လင့်ပါတယ်လို့ပြောတာဖြစ်ပါတယ် It is none of your business. It is none of your business. It is none of your business ဆိုတာကတော့အဲ့ဒါမင်းကိစ္စမဟုတ်ဘူးမင်းအကြောင်းတစ်ခုမှမပါဘူးအဲ့ဒါမင်းအကြောင်းမဟုတ်ဘူးဆိုပြီးပြောတာဖြစ်ပါတယ် I have my reason. I have my reason. I have my reason ဆိုတာကတော့ကိုယ့်အကြောင်းတရားနဲ့ကိုယ်လို့ပြောတာဖြစ်ပါတယ်ငါမှလည်းငါအကြောင်းပြချက်ငါရှိတယ်ကိုယ့်အကြောင်းနဲ့ကိုယ်လေးဆိုပြီးတော့ပြောတာဖြစ်ပါတယ် That sound great. That sound great. That sounds great ဆိုတာကတော့အဲ့ဒါအရန်ကောင်းမဲ့ပုံပဲအဲ့ဒီဟာအရန်မိုက်မဲ့ပုံပဲဆိုပြီးပြောတာဖြစ်ပါတယ် Money talks. Money talks. Money talks ဆိုတာကတော့ပတ်စံကစကားပြောတယ်ပတ်စံကအရေးကြီးတယ်လို့ပြောတာဖြစ်ပါတယ် Are you nuts? Are you nuts? Are you nuts ဆိုတာကတော့မင်းစိတ်မမှန်ဘူးလားမင်းယူနေတာလားလို့ပြောတာဖြစ်ပါတယ် You are very talkative. You are very talkative. You are very talkative ဆိုတာကတော့မင်းကအရန်စကားများတယ်မင်းဟာအရန်စကားများတဲ့လူပဲဆိုပြီးပြောတာဖြစ်ပါတယ်
Behave yourself. Behave yourself. behave yourself ဆိုတာကတော့ယဉ်ကျေးကျေးပြုမှုပါယဉ်ကျေးကျေးနေထိုင်ပါဆိုပြီးပြောတာဖြစ်ပါတယ် You stay out it. You stay out it. you stay out it ဆိုတာကတော့မင်းအဲ့ဒီကိစ္စမှာဝင်မပါနဲ့မင်းဝေးရှောင်နေလိုက်လို့ပြောတာဖြစ်ပါတယ် Men matter most in life. Men matter most in life. men matter most in life ဆိုတာကတော့ဘဝမှာလူတွေဟာအရေးကြီးဆုံးပဲလူသားပဓာနာလို့ပြောတာဖြစ်ပါတယ် Time out. Time out. time out time out ဆိုတာကတော့အချိန်ပြည့်ပြီအချိန်ကုန်သွားပြီလို့ပြောတာဖြစ်ပါတယ် There's one born every minute. There's one born every minute. there's one born every minute ဆိုတာကဓာတ်ရိုက်အဓိပ္ပာယ်ဆိုရင် minute တိုင်းတစ်စုံတစ်ယောက်သို့မဟုတ်တစ်ယောက်ယောက်အမြဲတမ်းမွေးနေတယ်လို့ပြောတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာအချင်းဖမ်းရတာလွယ်တယ်လို့ပြောတာဖြစ်ပါတယ် You are shameless. You are shameless. you are shameless ဆိုတာကတော့မင်းဟာအရှက်ကင်းမဲ့တယ်မင်းဟာအရှက်မရှိတဲ့လူပဲလို့ပြောတာဖြစ်ပါတယ် Age before beauty. Age before beauty. age before beauty ဆိုတာဓာတ်ရိုက်အဓိပ္ပာယ်ဆိုရင် before beauty ပေါ့နော်အလှတရားရဲ့အရှိမ age အသက်ကရှိတယ်ပေါ့နော်ဒါဓာတ်ရိုက်အဓိပ္ပာယ်ဒါပေမဲ့ဒီနေရာမှာကတော့အသက်ကြီးတဲ့လူဦးစားပေးပါလို့ပြောတာဖြစ်ပါတယ် Don't do double. Don't do double. don't do double ဆိုတာကနှစ်ဖက်ချွန်မလုံးနဲ့လို့ပြောတာဖြစ်ပါတယ် double ဆိုတာနှစ်ခုနှစ်ဆဆိုတဲ့အဓိပ္ပာယ်ပါဆိုတော့ don't do double ဆိုတာနှစ်ဖက်ချွန်မလုံးပါနဲ့လို့ပြောတာဖြစ်ပါတယ် Just as I thought. Just as I thought. just as I thought ဆိုတာကတော့ငါထင်ထားတဲ့အတိုင်းပဲငါထင်ခဲ့တဲ့အတိုင်းပဲလို့ပြောတာဖြစ်ပါတယ် I'm buying. I'm buying. I'm buying I'm buying ဆိုတာကတော့ငါတကာခံမယ်ငါအကုန်ချခံမယ်လို့ပြောတာဖြစ်ပါတယ် Don't tell me a lie. Don't tell me a lie. don't tell me a lie ဆိုတာငါ့ကိုမလိမ်နဲ့ငါ့ကိုလိမ်ပြီးတော့မပြောနဲ့လို့ပြောတာဖြစ်ပါတယ် I'm all ears. I'm all ears. I'm all ears I'm all ears I'm all ears ဆိုတာကတော့ဒါ idiom သုံးလေးပေါ့နော်ဆိုတော့သူ့ရဲ့အဓိပ္ပာယ်ကကျွန်တော်နားထောင်နေတယ် I'm listening နဲ့အတူတူပဲဖြစ်ပါတယ် You're too big for your boots. You're too big for your boots. You're too big for your boots ဆိုတာကတော့ဓာတ်ရိုက်အဓိပ္ပာယ်ဆိုရင် for your boots မင်းရဲ့ဖနက်တွေအတွက် you are too big မင်းကအရန်ကြီးလွန်းနေတယ်လို့ပြောတာပေါ့နော်ဒါပေမဲ့ဒီနေရာမှာသူပြောချင်တဲ့အဓိပ္ပာယ်ကမင်းဟာတော်တော်ကြီးကျယ်တဲ့ကောင်ပဲမင်းဟာတော်တော်ကြီးကျယ်နိုင်တဲ့ကောင်ပဲလို့ပြောတာဖြစ်ပါတယ် Get to the point. Get to the point. get to the point get to the point ဆိုတာကလူရင်းကိုပြောပါလူရင်းကိုပြောစမ်းပါလို့ပြောတာဖြစ်ပါတယ် Airplane trip. Airplane trip. airplane trip ဆိုတာလေယာဉ်နဲ့သွားမှာလားလို့မေးတာဖြစ်ပါတယ်ဒါကတော့အတူလေးမေးတဲ့ပုံစံပေါ့နော် airplane trip ဆိုတာလေယာဉ်နဲ့သွားမှာလားလို့မေးတာဖြစ်ပါတယ် Make a trip. Make a trip. make a trip ဆိုတာကခရီးသွားမှာလားလို့မေးတာဖြစ်ပါတယ်မေးခွန်းပုံစံမှာနောက်မှာ question mark ပါပါတယ်
All parts. All parts. all parts ဆိုတာကနေရာအနှံ့အပြားလို့ပြောတာဖြစ်ပါတယ်ဥပမာကိုကခရီးသွားတာနဲ့ပတ်သက်ပြီးမေးတယ်ဆိုလို့ရှိရင် all parts ကျွန်တော်ကသို့မဟုတ်ကျမကနေရာအနှံ့အပြားကိုသွားမယ်လို့ပြောတာဖြစ်ပါတယ် Are you a tourist? Are you a tourist? Are you a tourist ဆိုတာကတော့မင်းဟာကမ္ဘာလဲခရီးသွားတစ်ယောက်လားမင်းဟာခရီးသွားတစ်ယောက်လားလို့မေးတာဖြစ်ပါတယ် Which country? Which country? Which country ဆိုတာကတော့နိုင်ငံတွေကမ္ဘာပေါ်မှာနိုင်ငံတွေအများကြီးရှိတဲ့အထဲမှာဘယ်နိုင်ငံကလဲလို့မေးတာဖြစ်ပါတယ်ဘယ်နိုင်ငံလဲလို့မေးတာပေါ့နော် Where from? Where from? Where from ဆိုတာကဒါအတူမေးတဲ့ပုံစံပေါ့နော် Where are you from လို့ဆိုတာဒါအရှေ့မေးတဲ့ပုံစံဆိုတော့ Where from လို့မေးလဲနားလဲရမယ်ဆိုတော့ပြောချင်တဲ့အဓိပ္ပာယ်က Where from ဆိုတာမင်းဘယ်နိုင်ငံကလာတာလဲမင်းဘယ်ကလာတာလဲလို့မေးတာဖြစ်ပါတယ် Where to? Where to? Where to ဆိုတာဘယ်ကိုသွားမှာလဲလို့မေးတာဖြစ်ပါတယ်သူ့ရဲ့အရှေ့ပုံစံကတော့ Where are you going to ဆိုပြီးဖြစ်ပါတယ်ဒါပေမဲ့ Where to လို့လည်းမေးလိမ့်မိတာရှိပါတယ် I'd like to travel. I'd like to travel. I like to travel ဆိုတာငါသို့မဟုတ်ကျွန်တော်ကျမခီးသွားခြင်းတယ်လို့ပြောတာဖြစ်ပါတယ် Have a pleasure trip. Have a pleasure trip. Have a pleasure trip ဆိုတာကတော့ခီးသွားကနေလူတစ်ယောက်ကိုခီးစဉ်ကောင်းမွန်သောခီးစဉ်ဖြစ်ပါစေတာယာသောခီးစဉ်ဖြစ်ပါစေလို့ဆုတောင်းပေးတဲ့စကားဖြစ်ပါတယ် Have a good tour. Have a good tour. Have a good talk ဆိုတဲ့မေးခွန်းပုံစံကပျော်ရွှင်တဲ့ခီးစဉ်ဖြစ်ခဲ့ရလားတာယာတဲ့ခီးစဉ်ဖြစ်ခဲ့ရလားလို့မေးတာဖြစ်ပါတယ်နောက်က question mark ပါနေလို့မေးခွန်းပုံစံဖြစ်ပါတယ်